တကယ်ကျွန်တော်အားလုံးပဲမင်္ဂလာပါ Anime Max Anime ကနေပြန်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့နဲ့ဆက်ပေးမယ့် Anime ကတော့ Demon Slayer Season 3ရဲ့ Episode 1မှာဖြစ်ပါတယ်ဇလန်းဆာမှာတော့ Apparent 6ကိုနှိမ့်နှိမ့်ပြီးတန်ရာရနေတဲ့တန်ချီရိုတို့ကို Demon Slayer အဖွဲ့ကလာခဲ့ပြီး Apparent Demon တွေကတော့အဆုံးမရဲတိုက်ကိုဆင့်ခေါ်ခြင်းခံခဲ့ရတယ်အဲ့မှာအကာစားလဲအစီဝေချင်းပါမဲ့နေရာကိုတွားနေတာကိုတွေ့ရမှာပဲဖြစ်တယ်အကိုရောက်တော့ Apparent 5ဖြစ်တဲ့ Jugo ကအကာစာကိုနှုတ်ဆက်နေပြီး Apparent 4ဖြစ်တဲ့ Hunter Ku ကတော့133နဲ့အကြမှာဆင့်ခေါ်ခံရလို့73ခန်းကိုနံပါတ်ဆိုးလို့ပြောနေခဲ့တယ်။အကာစာက Biwa ကို Apparent 1ရောတည်ပြီးလာလို့မေးနေခဲ့ကအဲ့ချိန်မှာ Apparent 2 Duma ကရောက်လာပြီးသူ့ကိုရောစိတ်မပူဘူးလာလို့မေးခဲ့တယ်။သူကတခြား Demon တွေကိုပါနှုတ်ဆက်လိုက်ရင်အကာစာပေးထားတဲ့ဦးကိုလည်းမိမခေါင်းဖြတ်ပြီးအလှဆင်တာကြောင့်ပြောလိုက်တော့အကာစာကဒေါသထွက်သွားက Duma ကိုထိုးလိုက်တယ်။ဒါပေမဲ့ချက်ချင်းပြန်ကောင်းသွားပြီးအကာစာလည်းအရင်ကထပ်ပို့ပြီးတမလာကြောင်ချီကျူးလိုက်တယ်။အဲ့မှာဘီဝါကရန်ဝမ်ကိုချင်းခေါ်ထားတာဖြစ်ပြီးသူကအကုန်လုံးကိုနားထောင်နေကြောင်ပြောလိုက်တော့အကာစာကစိုးရိမ်သွားခဲ့တယ်။အပရန်ဝမ်ဖြစ်တဲ့ကူကူရှိဘိုကမူဆန်ရောက်လာပြီလို့ပြောလိုက်တယ်။မူဆန်ကသူ့ရဲ့အလုံးရဲ့အပေါ်မှာရှိနေခဲ့ကသူကစမ်းသပ်မှုတွေလုပ်နေခြင်းနဲ့အပရန်ဆက်ကတည်သွားပြီဖြစ်ကြောင်းနဲ့အထက်ဆင့်နေပေါ်မှာမျှော်လင့်ချက်မထားတော့ကြောင်ပြောလိုက်တယ်။သူကဆက်ပြီးဦးဘူးရရှိကီမိသားစုကိုမတတ်နိုင်သေးတာနဲ့စပိုက်ဒါလီလီပန်းကို200ချီနေတာတောင်မှရှမရွေသေးတာကြောင့်ပောက်ကွဲနေတော့တယ်။わからなくなってきた。တခြားဒီမွန်တွေကတော့တောင်းပန်နေပြီ။အဲ့မှာ Apparent 5ကတော့သူ့အနေနဲ့အရေးကြီးတဲ့အရာကိုထောက်လန်းနိုင်ခဲ့ပြီလို့ပြောနေရင်သူ့ရဲ့ခေါင်းကမူဆန်ရဲ့လက်ပေါ်ရောက်နေခဲ့တယ်။မူဆန်ကတော့သူဟာအပြောင်းလဲတွေကိုမကြိုက်ကြောင်းနဲ့ပြောင်းလဲမှုတွေကတချုံမှုတွေကိုဖြစ်ပေါ်စေတယ်ဆိုပြီးပြောခဲ့တယ်။ဂျိုးကိုကတော့သူ့ရဲ့ခေါင်းကမူဆန်ရဲ့လက်ပေါ်ကြောင့်လို့ရှင်းနေနေခဲ့ပြီ။သူကမူဆန်ရှာနေတဲ့ဂျွာနဲ့ပတ်သက်ပြီးတင်းညပြီလို့ပြောခဲ့တယ်။မူဆန်ကတော့မသေးချာတဲ့တရင်ကိုသူ့ကိုလာမပြောဘူးပြောလိုက်ပြီးတရင်မှန်ပြီဆိုရင် Apparent 4နဲ့အတူတရင်ရတဲ့နေရာစီကိုသွားဖို့အမိပေးလိုက်ရင်ပြောက်ကွက်သွားခဲ့တယ်။ဂျိုးကိုလည်းအခုပြန်ရောက်လာတော့ဒူမာကဗာတရင်ရထားတာလဲဆိုပြီးမေးလိုက်ပြီးသူလည်းလိုက်ခဲ့မယ်လို့ပြောလိုက်တယ်။အဲ့ချိန်မှာအာကာစာကနောက်ကနေဒူမာရဲ့ကောင်းကိုဖျက်လိုက်ကမူဆန်ကမင်းကိုဗာမင်းပြီးခဲ့လို့လဲလို့မေးလိုက်တယ်။ရုတ်တရက်အာကာစာရဲ့လက်ကလည်းပြတ်သွားပြီးခူခူရှီဘိုကသူ့ရဲ့နားကိုချောက်လာကမင်းလို့ရက်ကလုံနေလို့ပြောလိုက်တယ်။အာကာစာသူကဆက်ပြီးအချင်းချင်းအလိုမလိုဖို့ဆုံးမနေပြီးမချိနဲ့ရင်အစ်စ်နေရပြန်လူဖို့ပြောလိုက်တယ်။ဒူမာကတော့အာကာစာဟာသူတို့ကိုမနိုင်ကြောင်းနဲ့သူကအာကာစာရဲ့နောက်မှာဒီမွန်ဖြစ်လာပြီးမဲ့အစ်စ်ပုံမြင့်နေလို့မချိနဲ့တာဖြစ်နိုင်ကြောင်းပြောပြရင်သူကလက်တမင်မရှောင်ဘဲနဲ့အလုံးနဲ့အစဉ်ပြောင်းနေနေတာပါလို့ပြောပြခဲ့တယ်။ကူကူရှိဘူကအာကာစာကိုသူပြောတာဒီနားလည်လာလို့မေးတော့နားလည်ပါတယ်လို့ပြန်ဖြေပြီးအကာစာကလည်းကူရှိဘူကိုငါမင်းကိုတခြားပေါက်တက်မယ်လို့ပြောလိုက်တော့ကူကူရှိဘူကလည်းစူးစမ်းပါအောင်လို့ပြောကပြောက်ကွက်သွားခဲ့တယ်။အဲနောက်မှာအကာစာလည်းထွက်သွားခဲ့ပြီးဂျိုးကိုကတော့ဟန်တန်ကူနဲ့အတူသူ့ကိုတူတူပို့ပေးဖို့ဘီဝါကိုပြောလိုက်တော့ဘီဝါကလည်းပို့ပေးလိုက်တယ်။ဒူမာလည်းဘီဝါကိုသူ့ကိုပါဂျိုးကိုစီပို့ပေးဖို့ပြောပေးမယ်။သူ့အိမ်ကိုပဲပြန်ပို့ပေးခဲ့တယ်။ဟိုက်တေမော်ဒတ်တေကရေတဖက်မှာတော့စေးရုံရောက်နေတဲ့တန်ချီရိုကအိမ်မက်ထဲမှာလူတော်နဲ့တွေ့ဆုံခဲ့ပြီးအဲလိုကသူ့ဘဝမှာအရေးကြီးတဲ့လူတွေကိုမကခွဲနိုင်ခဲ့လို့သူဟာတန်ဖိုးမရှိတဲ့လူပဲလို့ပြောလိုက်တယ်။အဲမှာသူ့အိမ်မက်ကနိုးလာပြီးသတိပြန်ရလာခဲ့ကသူ့တငယ်ချင်းရဲ့အခြေအနေကိုမေးမြန်းခဲ့တယ်။ Inosuke နဲ့ Zenitsu ကတော့သတိရနေပြီဖြစ်ကြောင်းနဲ့ Zenitsu ကမစ်ရှင်တွေကိုတောင်ဆောက်လုပ်နေပြီဆိုတာကိုသိလိုက်ရပြီးစောင်းဟာရှိတဲ့တန်ကန်ကတော့စေးရုံကိုမသွားဘဲနဲ့သူ့မိမတွေနဲ့အတူတိုက်ပွဲကနေလမ်းလျှောက်ထွက်သွားကအနားယူသွားပြီဆိုတာကိုသိလိုက်ရတယ်။ခဏနေတော့ Inosuke ကရောက်လာခဲ့ပြီးသူတို့လည်းစကားတွေပြောနေကြကတန်ချီရိုကတော့ပင်ပန်းလို့အိပ်ပျော့သွားခဲ့တယ်။တန်ချီရိုအိပ်ပျော့သွားတော့သူတို့လည်းအပြင်ကိုထွက်လာခဲ့ပြီးတပတ်ကြာမှာတော့တန်ချီရိုလည်းပြန်ကောင်းလာခဲ့ကလေ့ကျင့်ခန်းတွေဆောက်လုပ်နေခဲ့တယ်။ Inosuke ကတော့ mission တွေကိုဆောက်လုပ်နေပြီဖြစ်ပြီးတန်ချီရိုလည်းသူ့ရဲ့ဓာတ်ကမရသေးတာကြောင့်ကလေး၃ယောက်ကိုမေးလိုက်တယ်။အဲ့မှာကလေး၃ယောက်လည်းဟာကာနဲစုကတန်ချီရိုစီပို့ထားတဲ့စာတွေကိုပြလိုက်ပြီးစာတွေကအခြေအနေမကောင်းတာကြောင့်ရွာထိလိုက်ဝါဖို့ဆုံးဖြတ်လိုက်တယ်။တန်ချီရိုကိုမျက်လုံးရောနားမှာပိတ်ခိုင်းလိုက်ပြီးလူတစ်ယောက်ကခုံပိုးပြီးလိုက်ဖို့ရှင်းနေတဲ့တနေရာရောက်တော့လူတစ်ယောက်ပြောင်းကြတယ်။အဲ့ဒီနဲ့ပဲရွာကိုတော်တော်နဲ့ရှာမတွေ့အောင်တင်ချလွတ်ထားတာကိုတွေ့ရမှာပဲဖြစ်တယ်။ရွာကိုရောက်တော့တန်ချီရိုလည်းသဘောကျနေခဲ့ပြီးအချစ်ဟာရှီယာကတော့တန်ချီရိုရောက်နေတာကိုသတိထားမိလိုက်တယ်။ဒါလို့သားရီနေတဲ့ရွာကိုရောက်တော့တန်ချီရိုကရွာရဲ့ခေါင်းဆောင်ဖြစ်တဲ့ထက်ချင်းစီသွားကနှုတ်ဆက်လိုက်ပြီးဟာကာနဲစုကရွာမှာမရှိတာကိုသိလိုက်ရတယ်။ထက်ချင်းကလည်းဟာကာနဲစုကိုဆောင်ရင်းနဲ့တန်ချီရိုကိုသူတို့ရွာရဲ့ရေပူစမ်းမှာအနားယူဖို့ပြောလိုက်တယ်။အဲ့ဒါကြောင့်တန်ချီရိုလည်းရေပူစမ်းရှိတဲ့ဘက်ကိုထွက်လာခဲ့ပြီးအဲ့မှာအချစ်ဟာရှီယာကန်နရူဂျီနဲ့တွေ့ခဲ့တယ်။ချစ်ဟာရှီယာထွက်သွားပြီးတဲ့နောက်မှာတန်ချီရိုလည်းတောင်ပေါ်တက်လာခဲ့ပြီးအဲ့မှာကန်ညာနဲ့တွေ့ခဲ့ကတန်ချီရိုကနှုတ်ဆက်ပြီးမဲ့ကန်ညာကသူ့ကိုစကားမပြောနဲ့လို့ပြောကထွက်သွားခဲ့တယ်။ညစာကိုတော့ကန်နရူဂျီနဲ့တူစားခဲ့ပြီးကညာကရောက်မလာတာကြောင့်ကညာစီညစာပေးဖို့သွားကြတယ်။တန်ချီရိုလည်းခန်ရိုဂျီကိုဘာလို့ဒီမိုဆလီယာထဲဝင်လာတာလဲလို့မေးလိုက်တော့ခန်ရိုဂျီကသူ့ဖို့လက်တွဲဖို့ကိုရှာဖို့လာတာဖြစ်ကြောင်းပြောလိုက်တော့တန်ချီရိုလည်းအံ့ဩနေခဲ့တယ်။ကညာရဲ့အခန်းကိုရောက်တော့ကညာကအခန်းထဲမှာမရှိတာကြောင့်ဘာလို့ရမလဲစဉ်းစားနေတော့ခန်ရိုဂျီကိုခကူရှိတယောက်ကသူ့ရဲ့ဓာတ်ကပြင်လို့ပြီးတော့မှဖြစ်တာကြောင့်လာခေါ်တယ်။ခန်ရိုဂျီလက်ထပ်မသွားခင်ဒီကြွားမှာလူကိုပိုချင်းအောင်လုပ်ပေးနိုင်တဲ့လက်နက်ရှိကြောင်းတန်ချီရိုကိုပြောပြခဲ့တယ်။နောက်နေ့ရောက်တော့တန်ချီရိုလည်းခန်ရိုဂျီပြောတဲ့လက်နက်ကိုရှာဖို့ထွက်လာခဲ့ကအဲ့မှာမစ်ဟာရှီယာမူရီချီရိုကခလိတောက်တဲ့စကားမြန်နေတာကိုတွေ့လိုက်ရပြီသူ့အိမ်မက်ထဲကလူနဲ့တူတဲ့လူကိုတွေ့လိုက်ရတယ်။အစုံနဲ့ချစ်စုပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုထူးပဲချစ်သူတင်ရှိပါတယ်။